မင်္ဂလာပါရှင် Easy Learning English ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဒီဗီဒီယိုလေးမှာ sharing လုပ်ပေးသွားမှာကတော့အပြောမှာပဲဖြစ်ဖြစ်အရေးမှာပဲဖြစ်ဖြစ်မှားတတ်တဲ့စကားလုံးလေးဖြစ်တဲ့ THEN than နဲ့ THEN than ဒီနှစ်ခုရဲ့ကွာခြားချက်ရဲ့ပြီးတော့ THEN than ရဲ့အသုံးပြုပုံပေါ့နော်ဘယ်လိုနေရာတွေမှာသုံးလဲဆိုတာကိုအကျယ်တဝင့်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်။ THEN than ကကြတော့သူ့ရဲ့အဓိပ္ပာယ်ကပထမတစ်မျိုးကကြတော့ဒီပေါ့နော်အဲ့ဒီနောက်ထို့နောက် next ပေါ့နော်နောက်ပြီးတော့ဆိုတဲ့အဓိပ္ပာယ်ရတယ် First we played tennis then we went swimming ဒီမှာဆိုရင်ကြည့်လိုက် First we played tennis ပထမကျွန်တော်တို့ tennis ကစားခဲ့တယ် and then we went swimmingအဲ့ဒီနောက်မှာတော့ကျွန်တော်တို့ရေသွားကူးကြတယ်ဒီနေရာမှာဆိုရင် then ကထို့နောက်အဲ့ဒီနောက်မှာဆိုတဲ့ next ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် goes 20 then 10 left ဒီမှာဆိုရင်လည်းကြည့်ရအောင် goes 20တဲ့တယ်သွားပါ then 10 left အဲ့ဒီနောက်မှာတော့10 left ဘယ်ဘက်ကို꿰လိုက်ပါလို့ပြောတာဖြစ်ပါတယ် first came lightning then thunder first came lightning ပထမလျှက်စီးတွေလက်လာတယ် then thunder ဆိုတာကတော့အဲ့ဒီနောက်မှာတော့မိုးချိန်တယ်လို့ပြောတာဖြစ်ပါတယ်ဒါကြောင့် then ကဒီနေရာမှာထိုနောက်အဲ့ဒီနောက်ပြီးရင်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် I want to school then I want home I want to school then I went home ပထမ I want to school ပထမကျောင်းကိုသွားတယ်ကျွန်တော်ကျောင်းကိုသွားတယ် then I went home အဲ့ဒီနောက်မှာတော့ကျွန်တော်အိမ်ကိုပြန်ခဲ့တယ်ဒီလိုမျိုးပေါ့နော်ပထမ action တစ်ခုပြီးတော့နောက် action တစ်ခုလုပ်တဲ့အခါမျိုးဖြတ်တဲ့အခါမျိုးမှာဆိုလို့ရှိရင် then ကိုသုံးတယ်ဒီ then က THEN then သုံးတာဖြတ်ပြီးတော့မှသူ့ရဲ့အဓိပ္ပာယ်ကတော့အဲ့ဒီနောက်ပြီးတော့အဲ့ဒီနောက်တွင်ဆိုတဲ့အဓိပ္ပာယ်ရပါတယ်နောက်တဲ့အဓိပ္ပာယ်တစ်မျိုးကအဲ့ဒီအဓိပ္ပာယ်တစ်မျိုးကတော်တော်များများသိတဲ့လူတွေလည်းသိမှာပေါ့နော်မသိတဲ့လူတွေကြာရင်လည်းဒီ sentence ကိုမြင်လိုက်တဲ့အခါမှာရှုပ်ထွေးတတ်တယ် then ရဲ့နောက်ထပ်အဓိပ္ပာယ်တစ်ခုကကြတော့ at the time ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒီအချိန်မှာအဲ့ဒီအချိန်တွင်ဆိုတဲ့အဓိပ္ပာယ်အဲ့ဒီအချိန်က past ပြီးခဲ့တဲ့အတိတ်က or ဒါမှမဟုတ် the future အနာဂတ်မှာဖြစ်တဲ့အချိန်လည်းဖြစ်နိုင်တာပေါ့နော်ဥပမာကြည့်ရအောင် I was living in Yangon then I was living in Yangon then ဒီနေရာမှာဒီ THEN then ကိုဘယ်လိုသုံးထားတာလဲကြည့်လိုက်အောင် I was living in Yangon then ကျွန်တော်အဲ့ဒီအချိန်ကရန်ကုန်မှာနေခဲ့တာ was living ဆိုတာကဒါ past continuous tense နဲ့သုံးထားတာပြီးခဲ့တဲ့အတိတ်ပေါ့နော်အဲ့ဒီအတိတ်ကအဲ့ဒီအချိန်တုန်းကဆက်လက်ပြီးတော့ဖြစ်နေတာပေါ့နော်အဲ့ဒီအချိန်တုန်းကဆိုရင်ကျွန်တော်ရန်ကုန်မှာနေခဲ့တယ်ဒါကအချိန်တစ်ခုခုအကြောင်းသူတို့ပြောနေတာဖြစ်မှာပေါ့နော်အဲ့အချိန်မှာကိုကလည်းအဲ့ဒီအချိန်မှာကိုရန်ကုန်မှာနေတယ်ဆိုတဲ့အကြောင်းပြောချင်တဲ့အခါမှာ I was living in Yangon then လို့ပြောလို့ရပါတယ် I was working in the city then I was working in the city then ဒါလည်းအပေါ်ကစာကြောင်းတိုင်းမှာပဲကျွန်တော်အဲ့ဒီအချိန်မှာမြို့မှာအလုပ်လုပ်နေခဲ့တယ်အဲ့ဒီအချိန်တစ်ခုပေါ့နော် then ဆိုတာအချိန်တစ်ခုပြောတာဖြစ်ပါတယ်ဒါက in the past ပြီးခဲ့ပြီအတိတ်မှာဖြစ်ပြီးသွားတဲ့အချိန်ကိုပြောတာပါ the then presidentဆိုတဲ့အသုံးလေးကိုလည်းတွေ့ဖို့ကြမှာပါဒါကဘာကိုပြောတာလဲဆိုရင်အဲ့ဒီအချိန်ကသမ္မတသူကအချိန်တစ်ချိန်မှာတိတိကျကျဖြစ်ခဲ့တယ်ပေါ့နော်သမ္မတဖြစ်ခဲ့တယ်အဲ့တော့ the then president ဆိုလို့ရှိရင်တော့အရင်တုန်းကအဲ့ဒီချိန်တုန်းကသမ္မတပေါ့နော် It was then that I realized she tricked me ဒီဝမ်းကြောင်မှာကြည့်လိုက်ရအောင် It was then ဒါကဘာကိုပြောတာလဲဆိုတော့အဲ့ဒီအချိန်ကြာမှလို့ပြောတာဖြစ်ပါတယ်အဲ့ဒီအချိန်မှာပေါ့နော် that I realized ကျွန်တော်သတိထားမိလိုက်တယ် she tricked me သူမှကျွန်တော်ကိုလှည့်စားခဲ့တယ်ဆိုတာအဲ့ဒီအချိန်ကြာမှကျွန်တော်သတိထားမိတယ်ကျွန်တော်သိလိုက်ရတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော် It was then that I realized she tricked me အဲ့ဒီအချိန်ကြာမှသူမှကျွန်တော်ကိုလှည့်စားခဲ့တယ်ဆိုတာသိလိုက်ရတယ်ဟုတ်ကဲ့အခုပြောပြခဲ့တာတွေကကြတော့ဒါက in the past အတိတ်မှာဖြစ်ပြီးသွားတဲ့အချိန်ကိုပြောတာပေါ့နော် in the future မှာလည်းဒီ then ကိုသုံးလို့ရပါသေးတယ်ဘယ်လိုဝက်ကြမျိုးလဲဆိုလို့ရှင်တော့ we will arrive before then
အဲ့ဒီအချိန်မတိုင်ခင်ကျွန်တော်တို့ရောက်နေလိမ့်မယ်ဒါကလည်းသတ်မှတ်ထားတဲ့အချိန်တစ်ခုအဲ့ဒီအချိန်မတိုင်ခင်ရောက်နေလိမ့်မယ်ဒါက in the future မလာသေးတဲ့အနာဂတ်ပေါ့နော်အနာဂတ်မှာလည်း then ကိုသုံးလို့ရပါတယ် prices will lower back then prices will lower back then ဒီမှာ back then ကဘာကိုပြောတာလဲဆိုတော့ prices will lower back then အရင်တုန်းကအရင်အချိန်ကဆိုရင်ဈေးနှုန်းတွေကလျော့တယ်ဈေးတွေမကြီးဘူးဆိုတဲ့အတိတ်ပဲအခုကတော့ကုန်ဈေးနှုန်းတွေကြီးနေတယ်ဆိုတဲ့အတိတ်ပဲပေါ့နော်ဒီမှာ back then ဆိုပြီးတော့မှလည်းသုံးလို့ရတယ်အရင်တုန်းကဆိုရင်ဈေးတွေလျော့တယ်ပေါ့နော်နောက်တစ်ခုက then ကိုသူကပေါ့နော်ဒီ consequence လို့ခေါ်တဲ့အကျိုးကြောင့်ဆက်တဲ့အကျိုးဆက်အနေနဲ့လည်းသုံးပါသေးတယ်ဒီ if sentence တွေမှာဆိုလို့ရှိရင်သုံးတာတွေ့ရတယ်ဘယ်လိုစာကြောင်းမျိုးလဲဆိုတော့ if you wash the cakes then I clean the house if you wash the cakes မင်းကလေးတွေကိုကြည့်ပေးရင် then I clean the house ငါအိမ်တန်ရှိလုပ်မယ်ဒီမှာဆိုရင် then ကဒါအကျိုးကြောင့်ဆက်ဆက်ပြီးတော့မှထည့်ထားတဲ့စကားလုံးဖြစ်တယ် if you wash the cakes မင်းကလေးတွေကိုကြည့်ပေးရင်ဒီကြည့်ပေးတဲ့အတွက်ကြောင့်မလို့အကျိုးဆက်အနေနဲ့ then I clean the house ငါအိမ်ကိုရှင်းမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီလိုစာကြောင်းမျိုးမှာဆိုရင် then then ကိုသုံးလို့ရပါတယ် keep it then if you want to ဒီမှာကြည့်လိုက် keep it then if you want to မင်းလိုချင်ရင်သိမ်းထားလိုက်ပါလို့ပြောတာဒီနေရာမျိုးတွေမှာဆိုရင် then ကိုတီးတီးတန်တန်ကြီးဘာသာပြန်စရာထည့်ပြီးတော့ဘာသာပြန်စရာမလိုဘူးသူကအကျိုးအကြောင်းကိုဆက်ဆက်ပြီးတော့မှထည့်ထားတာဖြစ်တယ် if you want to မင်းလိုချင်ရင် keep it then သိမ်းထားလိုက်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မင်းလိုချင်ရင်သိမ်းထားလိုက်ပါ if it didn't take it then who did itသူအဲ့ဒါကိုမယူခဲ့ရင်ဘယ်သူယူခဲ့မှာလဲဒီမှာလဲကြည့်လိုက်ကြိုးကြောင်းဆက်ဆက်ပြီးတော့မှဒီ consequence ဆိုတဲ့အကျိုးဆက်အနေနဲ့သုံးထားတာဖြစ်တယ် if he didn't take it then who did သူအဲ့ဒါကိုမယူခဲ့ရင်ဘယ်သူယူခဲ့မှာလဲ if you miss that train then you'll have to get a taxi if you miss that train အကယ်၍မင်းဒီရထားမမီရင် then you'll have to get a taxi မင်း taxi စီးရလိမ့်မယ်ဒီနေရာမှာလည်းအကျိုးဆက်အနေနဲ့မင်းရထားကိုမှတ်မိလိုက်တဲ့အကျိုးဆက်အနေနဲ့ taxi စီးရလိမ့်မယ်လို့ပြောတာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ then ကိုထည့်ပြီးတော့သုံးထားတာပါကဲဒါဆိုလို့ရှိရင်တော့ then ရဲ့အသုံးပြုပုံတွေကိုသိသွားပြီလို့ထင်ပါတယ်နောက်တစ်ခု then ကတော့ရှင်းပါတယ်then နဲ့ then ကအတန်တွက်တူပြီးတော့မှစကားလုံးကလည်းအထက်ကတစ်လုံးလေးပဲပေါ့နော် e နဲ့ a နဲ့ပဲကွဲတာပါဒီတော့ then ဆိုတာကတော့ compare two things အရာနှစ်ခုကိုနှိုင်းယှဉ်တဲ့အခါမှာသုံးတာဖြစ်ပါတယ်ဘယ်လိုအရာတွေလဲဆိုတော့မောင်မောင် is taller than မြတ်မြတ်မောင်မောင်ကမြတ်မြတ်ထက်အရက်ပိုရှည်တယ်ဒီလိုမျိုးနှိုင်းယှဉ်တဲ့အခါမှာ then ကိုသုံးတယ်ထက်ဆိုတဲ့အဓိပ္ပာယ်ပေါ့နော်မောင်မောင် is taller than မြတ်မြတ်You're earlier than usual. You're earlier than usual. ခါတိုင်းထက်ကိုမင်းပို့ပြီးတော့စောနေတယ် You're earlier than ထက်ဘာလဲဆိုရင်တော့ usual ဆိုတာခါတိုင်းလုပ်နေကြထက်ပေါ့နော်လာနေကြထက်ကိုစောတယ်လို့ပြောတာဖြစ်ပါတယ် I spent more money than I intended to. ကျွန်တော်မျှော်လင့်ထားတာထက်ကိုကျွန်တော်ရည်ရွယ်ထားတာထက်ကိုကျွန်တော်ပို့ပြီးတော့ပတ်စံကိုသုံးမိနေတယ်ဒီနေရာမှာလဲ more than ပေါ့နော်ဒီလိုမျိုးနှိုင်းယှဉ်တဲ့အခါမျိုးတွေမှာသုံးပါတယ် My father is older than my mom ကျွန်တော်ရဲ့အဖေကအမေထက်ပိုပြီးတော့အသက်ကြီးတယ်ဒီလိုမျိုးပေါ့နော်နှိုင်းယှဉ်တဲ့အခါမျိုးတွေမှာ then ကိုသုံးပါတယ်ဟုတ်ကဲ့ဒီကနေ့ရဲ့ဗီဒီယိုလေးမှာ then ရဲ့အသုံးပြုပုံ then ရဲ့အသုံးပြုပုံနှစ်ခုကိုရှင်းပြပေးခဲ့တာဖြစ်ပါတယ်အားလုံးလေးကျေနပ်ကြမယ်လို့ထင်ပါတယ်ရှင့်ဗီဒီယိုလေးကိုကြိုက်တဲ့ဆိုရင်တော့ like လုပ်ခဲ့ပြီးတော့မှ Easy Learning English Channel လေးကိုလည်း subscribe လုပ်ခဲ့ပြီးပါအောင်ရှင့်ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးကြမှာပြန်လည်တွေ့ဆုံကြမယ်ရှင်အားလုံးပဲအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့တိုးတက်ကြပါစေရှင်